မင်းကတော့ကျွန်တော်တို့ဒီနေ့မှပေါ့နော်ကျွန်တော်တို့မြန်မာပလာဇာမြန်မာပလာတာကိုအလေသွားมาဖြစ်ပါတယ်ဟုတ်ကဲ့ပါဒါတော့ဒီကနေ့တော့ bro တို့စောပါလားဗျာဘာဖြစ်လို့လဲဆိုတော့မြန်မာနဲ့မိတ်ရင်မြန်မာပဲလေအဲကြောင့်မလို့အနေကြီးပါနေကြီးနေကြီးမဟုတ်ပါဘူးနေကြီးမဟုတ်ပါဘူးဒါစိမြန်နေပါဟုတ်ပါဘူးကျွန်တော်လည်းနေကြီးပဲစိမြန်နေမြန်မာနေဒီကျွန်တော်တွေဟုတ်ကဲ့ပါဒါတော့မြန်မာပလာဇာမြန်မာပလာတာကြီးပဲဖြစ်ပါတယ်ဟုတ်ပါဟုတ်ပါဝန်ကိုနေကြည့်ပုံကြီးကိုနေကြည့်တဲ့ပုံကြီးဝါကျတော့ကျတော့ပေါ်တက်ပြီးတော့သွားစီတယ်မြမပလာတာမြမပလာတာကျန်တော့ကျန်ရပြကျတော့ခုံမနော် yesdo it pro ပြည်ရကျွန်တော် pro ပါပဲ pro တပါးဝင်ပါပဲကျော် ob မှာတော့ pro တပါးပေါ့နော် okay ရော့အမ yes ကျွန်တော်ကိုနီကီရဲ့ပုံပါပါလားခဏနေပါဒါကိုနီကီဒါဟွာနဲ့တူပဲဒါဟွာလေ MVL MV ဟုတ်တာပေါ့ MVL ဒါစုမြတ်နိုးပြီးရင်ခုံကြီးပဲအောင်ဒါခက်ကြတော့မသိဘူးလေนิกิเอฉีดอกก็ไปตื่นใจนิกิเอฉีดอกจีเหรอมึงนี่ซีพะหนักจีเนี่ยนิกิอ่ะโอเคเจอเราด่าแล้วนิกิยกถุยขี้เหรอวะนะนิกิยกถุพี่เองแล้วพอเปลี่ยนตัดมาพอเปลี่ยนตัดพี่คุมไม่ได้เหมือนอ้าวนอนตัวเสียปุ๊กจ๋าแล้วมันจีเจอเนาะပြန်မလုတ်တတ်တော့ဆိုတော့လေကျွန်တော် reset ချက်တာပြန်လုပ်ရည်ပြန်လုပ်မှရမှာ냐ကျွေးတော့ပြီအဆုံးပြုတ်ကြပါနဲ့သိမယ်ပေါ့နော်သိပါကြီးကျွန်တော်လုပ်နေတော့ဘယ်သူလဲ gift တာလဲခုနကကျွန်တော်လာတော့2ယောက်ရှိရနော်ဟောကျွန်တော်တယောက်ပဲကျွန်တော်ရရောက်တဲ့အချိန်တော့ကောင်းပါတယ်9နိုင်လို့ဆိုလို့မရှိတော့ဒီမှာတော့ဒီဘက်အချမ်းမှာဆိုရင်တော့အဲဒီမှာဒါကြတော့နိုင်ငံဖက်ခီးသွားလူရဲ့ပုံပေါ့နော်ဒါတော့မြန်မာနိုင်ငံကအဲ့ပဆိုးတွေပါထမိန်တွေပါရှိပါတယ်ဒီမှာလာဝေးရပဲဟောဒီမှာပေါ့နော်ဒီမှာတိုက်ပုံတွေပါရှိတယ်ဒီမှာမြန်မာနိုင်ငံအလံနဲ့ပေါ့နော်အင်ဂျီပါရှိတယ်ဒါတော့သူများဝေသွားပြီပြီးဒီမှာလည်းအင်ဂျီပါရှိသေးပါတယ်โอเคပြီးဒီနေရာပေါ့နော်ဒီနေရာမှာကြယ်တိုက်ကောက်မှာဖြစ်ပါတယ်ကျွန်တော်အခုလိုကျေပဲနှခုရှိပြီတယ်ရှစ်ခုရှိပြီကျေကျေကျွန်တော်သုံးထားသေးရပါလားဒီစပရေးဘူးမရှိတော့စပရေးဘူးမရှိတော့တယ်ဒီမှာပေါ့နော်အစ်စတာတွေကဘာလုပ်လို့ဓမ္မကျတော့ဘောပါနော်ဒါမေ့စ်ပေါ့ပြောရရင်မေ့စ်ပေါ့အဲ့ဒါဝင်ကဘာကြီးပေါ့နော်ဝင်ကဘာမသွားခင်အရင်ဆုံးမေ့စ်ဆိုသူကျွန်တော်ပြောချင်တာတော့တရားပါဒီပေါ်အရင်တက်လိုက်ပါဒီပေါ်တက်ပြန်လိုက်ကြည့်ပါအဲ့မှာလိုက်ကြည့်လို့ရပါတယ်အမလိုက်ကြည့်တိုက်ကြည့်တိုက်ကြည့်လို့ပြီးမလားတိုက်ကြည့်လို့ပြီးရင်မှပြန်တက်အပေါ်ပြန်တက်ရဲအပေါ်ပြန်တက်မယ်ပြီးရင်အမဝင်တော့မယ် okay ပြီးရင်ကျွန်တော်တို့ဒါကြတော့နော်ဒီနေရာကြတော့ဒီနေရာကြတော့အဲ့ဘာလဲဘယ်လိုခေါ်မလဲဆိုတော့အဲ့ YouTuber တွေပေါ့နော် YouTuber တွေကို star ပေးခြင်းပေးလို့ရတယ်ဒီနေရာတော့ပေါ့နော်အော်လူတွေရောက်လာပြီကျွန်တော်တွေ့မြောက်ကို Afran လို့ပဲဟုတ်ပြီနော်โอเคဒါကကြတော့အဲ့လိုမျိုးမကြည်နဲ့တဲ့လူတွေပါရှိရမလားရှိရင်အဲ့ဒါဝင်သွားလိုက်ပါဝင်ပြတူပါခေါ်လိုက်ပါနော်သူ့ပါခေါ်ပြဒီအပေါ်တက်သွားလိုက်အဲတက်သွားပြဒီမှာပေါ့နော်ဘောက်စင်ကြီးပါလာလိမ့်မယ်ဒီ inventory ကိုဖွင့်ကြည့်လိုက်ပါလက်သေးပုံလေးထွက်လာလိမ့်မယ်အဲ့လက်သေးကထိုးလို့ရရပါနော်မထို
ูลุยายมาทูลุยายแล้วอภิญทั่วมาจะเต็มเปี่ยวมาเลยแล้วคือพี่เองเจอได้จะได้ไม่สิเจอยี่หูมาจะดาหัวดาจะรอมูเปลี่ยนปู่พ้าหมดนะมูเปลี่ยนปู่พ้าหมดนะดาจะมูบ่ายปู่เปลี่ยนถ้าจนเราลาบ่ดีว่าญาติมาเมสเตမြန်မာမေးစာကျွန်တော်လည်းပြပါပြီပေါ့နော်ဒီမှာဒါပလက်တီနမ်ကော်ဖီတဲ့ကောင်းလိုက်တယ်အေးယူနီဖောင်းမွေးရတယ်ကော်ဖီပဲယူမယ်ပြကြော်လက်ဖက်ရပြီပေါ့နော်ဟဲ့ကော်ဖီလည်းပြောရထီးတယ်လက်ဖက်ရဒီဘော်တက်သွားမယ်ပေါ့နော်ဒီဘော်တက်သွားမယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်မှာဆိုရင်တော့အဲအပေါ်ဘက်မှာထိုင်ပြရပေါ့နော်ဟဲ့စားတော့ဆိုင်ပေါ့ကျွန်တော်တို့ဒီအရဲ့အလွယ်ကိုထိုက်တော့မယ်ပြီးဒီနေရာကျတော့ဒါကျကိုဖရန်ကီရဲ့အိမ်ပေါ့နော်အကျကိုဖရန်ကြီးရဲ့အိမ်ကားလေးအထူးဆောက်လန့်နေကျွန်တော်တို့ကိုဖရန်ကြီးရဲ့ကားလေးသွားစီးလို့ရတယ်โอเคမောင်းမယ်မောင်းမယ်ကျွန်တော် Roblox ကားတော့မရှိတော့ Minecraft ကားပဲရှိတယ် Minecraft မှာကားမှမရှိဘူး Crap ဟုတ်ပါလဲဒါတော့နှိပ်လိုက်ပါနော်ဒါတော့နှိပ်ကြမလို့ပါတက်ဖြစ်လိုက်တယ်အမကားပေါ်လာထားထားလိုက်ပြီးဒါတော့ဒါကြတော့ဟောပါနော်ကြိုက်ထူးထူးဖျားပါနော်ကြိုက်ထူးထူးဖျားဟိုမှာအဲ့ဟောအစစ်စစ်သွားဟိုသွားဖို့လေဒီမျိုးကအိုဘေးနဲ့ခေါ်ရတာပေါ့နော်သွားအဆုံပါလေဒါကြတော့ရေမြောင်းပေါ့နော်ဒါသူများဝေလာကြညီညီစေအခက်တယ်ဟောဒါညီစေအခက်ဆိုတာကြတော့ဒါကြတော့ TV ရေပေါ့နော်ကျွန်တော်လည်းမသိပါလည်းမသိပြောမလို့ဘူးဒီဒါစပရေးယူရနေမှာခုနဒါကျတော့အဲ့ Go to the Super Mall Shop ပဲအမကျွန်တော်ဝင်သွားကြည့်မယ်ဒါကျတော့ကျွန်တော်လည်းမသိဘူးဒီ Task Squad တွေပေါ့နော်ဒါမှစီးမြင်လို့အိမ်ပြီးဒါကျတော့ဘာလဲမသိဘူးကျွန်တော်ဝင်သွားကြည့်မယ်ဝင်သွားလို့ရရကျွန်တော်မနေ့ရက်တည်းဝင်ကြည့်ရဒါတော့ထိုင်လို့ရတယ်ကျွန်တော်အခန်းလေးလို့ပါလို့အဲ့လိုတော့မရဘူးမကွန်ပျူတာကွန်ပျူတာလည်းရှိတယ်ပြည်စီနေပါတော့ဟုတ်တော့ကျွန်တော်လောက်ထားမှာပေါ့ကျွန်တော်ဝယ်မလို့ပါပဲဝယ်မလို့อ่ะဝယ်မလို့อ่ะတရားကြီးဝယ်သွားတယ်ကျုံနော်မလဲရအောင်ပေါ့ဘာပေါ်ဆဲပြပါရင်ကြည့်ကြည့်ဒီကျွန်တော်တို့ရေနောက်သွားကြည့်တယ်မှာပေါ့နော်အဲတက်မယ်ကျွန်တော်ဒါရဲ့လေကားလေးတွေပေါ့နော်โอเคဒီမှာလူတွေစုံနေနေတွေ့တောင်မှမရှိဘူး။ဟာလူတွေတဖြည်းများများများလာပြီရ။လေးယောက်ရှိပြီ။ခဏနေပါဦး။ဒါကျွန်တော်တို့ဘောလာဆိုတော့ကျွန်တော်တို့ဟိုပါလေကျွန်တော်တို့အရင်ဗီဒီယိုတစ်ခုမှလည်းပါသေးတယ်သူ။သူကမြန်မာတော့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်လည်းဆိုရင် friend ဆိုတာလေ။ close zone နဲ့ကဲကျွန်တော်တို့အင်ဂျီလဲမယ်။ဟုတ်နော်။အင်ဂျီကိုကြတော့ကဘယ်လိုလုပ်ရအောင်လဲကြော်ဒါခွေးပုံကြီးပေါ့နော်ခွေးပုံကြီးလို့ပြောမလားကြည့်ကြော်ဒါလေးဒါကြတော့မိမ့်မရတော့လားဒါကြဲအကြည့်မကောင်းရည်နေပုံမျက်နှာနဲ့မျက်နှာနဲ့လည်းမလာပါဘူးဒီကောင်ပါမမိုက်ပါဒီကောင်ဒါတိတ်မင်းနေမကြည့်နေတဲ့ပုံပေါ့နော်မျက်နှာမျက်တူကျော်အေးလောက်ပြီးလောက်ပြီးယူကောင်းကြီးမလာဘူးအယူကောင်းမလာဘူးဘယ်လိုပြန်ပြင်ပေးပြန်ပြင်ပေးပြန်ပြင်ပေးဒီပေါင်းကျွန်တော်ပုံကျွန်တော်ပုံရုပ်ဆိုးပါကြီးဘုဆိုးပါအင်ဂျီလေးလိုက်တော့မယ်ဟောဒါပတ်စံရိုဘတ်စ်နဲ့ပြီးခွေတာဟာကျွန်တော်တို့ရှားဟိုက်လိုက်ကြည့်ကြည့်မလို့နော်
จุดักเองอ่ะอารอพิบัสิซาลิจ้าเด้อลูกဒီမှာတော့ကျွန်တော်တို့ဒါကျတော့ဟို MV ရဟာ MV အိမ်ဆောက်ပါဘောနော်သူတို့အဲ့ဒါကျတော့ star ပြရမှာကျွန်တော်မလုပ်ရတယ်အမိုးပြန်ပူပေါင်းအခုထိမကြလားမကြလားသေးဘူးလားမိုးပြန်ပူပန်းအခုဒီမကြွလာသေးဘူးမကြွလာဘူးကြွလာပြီတော့တက်သွားမယ်ယူโอเคကျွန်တော်တို့မိုးပြန်ပူပန်းစီရတော့4 2 1โอเคစတက်လာတော့โอเคတက်လာပြီတက်လာတွေ့လာတက်လာအိမ်မြန်မာနိုင်ငံကလေဒီမိုးပြန်ပူပန်းအတိုင်းပဲပေါ့နော်ဒီလိုသူတို့ကမြန်မာမိတ်ဆိုတော့လေမြန်မာမိတ်ဆိုတော့ก็ดีเบทซ้อมได้มั้ยซออย่าไปไล่ซ้อมได้ด้วยล่ะกูก็ซ้อมมั้ยซอกูก็เลยไล่ซ้อมได้เลยป่ะตอนนี้ป่ากูเอามาวะเนาะเราจะญาติมาอลันได้ป่ะเนาะตัวเราตะคอกไปพ่นได้มั้ยจ๊ะ1 2 3 go ไมค์เครื่องเราจะเราตีอ่ะจ๋านี่ไอ้สื่อตีมาป่ะโดเนทโดดาโดเนทออกจ้ะโดดาโดเนทออกจ้ะถ่ายไปโดเนทก็ไม่รู้สตาร์ชิปกูอยากไปจีนน่ะนี่ตาบาแล้วไม่ดีนะตอนนี้ผิดแล้ว Join error เนี่ย VC only server VIP ไปแล้วไม่ดีโอเคป่ะอารมณ์ไม่มีอารมณ์ไม่หมดเนาะวิดีโอก็จะหลบไปแล้วเราชั้นเนี่ยไลค์กับ Subscribe ไม่ลงได้ด้วยกูก็ลงได้ป่ะนะโอเคป่ะที่วิดีโอเนี่ยไลค์เลยไปให้กันนะเราจี้เนี่ยไม่เนี่ยเดี๋ยวไลค์ตะลงไม่ได้จะเอาชั้นคนเนี่ยเราไปได้ล่ะကြည့်ရတာ31ရောက်တော့ဟုတ်ပါထားလိုက်ပါဟုတ်ပါကျေးဇူးတင်ပါတယ်ကျွန်တော်ကြည့်ရတာအားလုံးပဲဘိုင်ဘိုင်